လမ်းမဲကျော်လူမိုက်ကောင်ဆောင်ကျော်ဝင်းစိန်အသက်ခံရမှုနဲ့ပတ်သက်ပြီးတော့တစ်ချိန်လုံးကရန်ကုန်လူမိုက်လောကမှာနေလိုလလိုထင်ရှားခဲ့တဲ့အင်းစိန်အောင်ဆိုးကအခုလိုမျိုးပြောပြလာပါလိမ့်ကျော်ဝင်းစိန်ကိုဘယ်သူတက်လဲအင်းစိန်အောင်ဆိုးကတော့ကျော်ဝင်းစိန်ကိုတက်တာဟာကြီးမြင့်နိုင်ကနေမဲကြီးထိတ်သီးလူမိုက်အဖွဲ့ဖြစ်တယ်ဆိုပြီးတော့သူ့အမည်ကိုပြောပြလာပါလိမ့်ကျော်ဝင်းစိန်နဲ့အင်းစိန်အောင်ဆိုးဟာ1996ခုနှစ်ခေတ်ကလက်တွဲလုပ်ကင်ပူးတယ်လို့ဆိုပါတယ်။ဒါကြောင့်သူဟာကျော်ဝင်းစိန်ရဲ့အကြောင်းကိုကောင်းကောင်းသိတယ်လို့အင်းစိန်အောင်ဆိုးကပြောပါတယ်။ကျော်ဝင်းစိန်နဲ့အတူ1996ခုနှစ်တည်းကလူရက်မှုတွေအတူတူကျိုးလွန်ခဲ့ပြီးနောက်ပိုင်းထောင်ကနေပြန်လွတ်လာတဲ့အခါရာဇဝင်လောကကိုချောကိုင်းပြီးစာရေးစရာအလုံးနဲ့အသက်မွေးဝမ်းကြောင်းပြုနေတဲ့အင်းစိန်အောင်ဆိုးဟာဒီအမှုဟာရာဇသားချင်းပြဿနာတက်တဲ့အတွက်ဖြစ်ပွားခြင်းဆိုပြီးသူ့ရဲ့အမြင်ကိုပြောပါလေ။ကျော်ဝင်းစိန်ကိုရှင်းလိုက်တဲ့ကျင်းမြင့်နိုင်ရဲ့အုပ်စုဟာနာမည်ကြီးထိတ်သီးလူမိုက်အုပ်စုလို့ကြားပါလေ။သူတို့ကလည်းသူ့နဲ့နဲ့သူရက်တင်နေတာပါ။ကျော်ဝင်းစိန်တို့ကလည်းရွှေပြည်သားမှာအုပ်စုဖွဲ့ပြီးရက်တင်နေတာပါ။ဒီနှစ်ဖွဲ့ကတွားတွေ့ကြတဲ့သဘောပဲလို့အင်းစိန်အောင်ဆိုးကပြောပါလေ။လူစိုးလူမိုက်ရဲ့ဂေါ်သိခါရကျော်ဝင်းစိန်ရဲ့တပည့်လူစိုးလူမိုက်တွေနဲ့ကြီးမြင့်တိုင်လူမိုက်အဖွဲ့တို့အင်အားကြီးအဖွဲ့နှစ်ခုကြားအပြန်အလှန်တပ်ဖြတ်မှုတွေဖြစ်နိုင်ပြီးတော့ဒီအခြေအနေကိုစောင့်ကြည့်ရမယ်သတိထားရမယ်လို့အင်းစိန်အောင်ဆိုးကပြောပါတယ်အင်းစိန်အောင်ဆိုးနဲ့ကျော်ဝင်းစိန်ဟာလွန်ခဲ့တဲ့1996ခုနှစ်နှစ်လယ်ပိုင်းမှာစတင်ဆုံးစည်းပြီးလူရမှုပေါင်းရှင်မှုကိုတခြားလူစုလူမိုက်တွေနဲ့အတူပူပေါင်းကျွလွန်ခဲ့ပြီးနောက်1996နှစ်ကုန်ပိုင်းမှာသူတို့နှစ်ဦးတခြားသောလူမိုက်သုံးဦးနဲ့အတူဖမ်းဆီးခံရပြီးမြို့နယ်တရားရုံးလေးဦးက၎င်းတို့ကိုစုစုပေါင်းထောင်ဒဏ်58နှစ်ချမှတ်ခဲ့တာဖြစ်ပါလေ။အဲ့ဒီတော့ကကျော်ဝင်းစိန်ကကားမောင်းကျွမ်းနေဆိုတော့သူ့ကိုကာသမားဖြစ်ခေါ်ပြီးလူရဖို့အတွက်ကျွန်တော်တို့တိုင်ပင်ကြတာပေါ့။ကျွန်တော်ကသူ့ကိုအတူလက်တွဲလှုပ်စင်ကလေးကမကြိုက်ပါဘူးမကြိုက်ဘူးဆိုတာသူဟာငွေရရင်ဘာမဆိုလုပ်မဲ့အမျိုးအစားနဲ့ပါပါတယ်ကျွန်တော်ကအဲ့ဒါလက်မခံဘူးလို့ကျော်ဝင်းစိန်ရဲ့ဇယက်လက္ခဏာနဲ့ပတ်သက်ပြီးအင်းစိန်အောင်ဆိုးကပြောပါတယ်ထောင်နှစ်ရှစ်ကြာပြီးပြန်လွတ်လာချိန်မှာအင်းစိန်အောင်ဆိုးဟာအရင်ကလောက်ကင်ခဲ့ဘူးတဲ့ခိုးဆိုးလူရမှုတွေကိုဆွတ်လွတ်ပြီးအင်းစိန်မှာစပင်းညက်ဆိုင်ဖွဲ့ပြီးကောင်းမွန်စွာနေထိုင်ခဲ့ပါတယ်ကျော်ဝင်းစိန်ကတော့နောက်ပိုင်းအမှုတွေကိုဆက်လက်ကျူးလွန်ခဲ့ပြီး2010နောက်ပိုင်းရဲဘက်အကြမ်းစခန်းတစ်ခုကထွက်ပြေးလွတ်မြောက်လာကရွှေပြည်တော်မြို့နယ်မှာအထင်ရှားအင်ကြီးရခိုင်နဲ့ပြန်လည်နေထိုင်ခဲ့ပါလေ။နောက်လိုက်နောက်ပါမြောင်များစွာနဲ့ကျော်ဝင်းစိန်ရဲ့ဖုန်းတကူအာဏာဟာပုံမူကြီးထွက်လာပါလေ။ကျော်ဝင်းစိန်ရဲ့သားသမီးတွေမွေးနေ့ပွဲကိုရန်ကုန်မှာရှိတဲ့နေမဲကျော်အမှုပညာရှင်တွေတွားရောက်ခဲ့ရတဲ့အထိသူဟာလူမိုက်လောကမှာအရှိန်အဟွာကြီးမားခဲ့ပါလေ။2016ခုနှစ်မှာတော့ကျောင်းဝင်ရတဲ့ဖွဲ့ကကျော်ဝင်းစိန်ကိုမူရစ်စေဝါမှုကြော်စောမှုအမျိုးသမီးငယ်တွေကိုအိမ်ခုပြစ်ခေါ်ချုံနောင်အဓမ္မမရင်းကျင်းမှုချင်းချောက်မှုဓာတ်ကင်ဆောင်မှုတွေအတွက်ရန်ကုန်မှာအင်အားသုံးဖမ်းဆီးခဲ့ပြီးအင်းစိန်မျိုးနဲ့တရားရုံးကသူ့ကိုအမှုဟောင်းတွေရောအမှုတွေရောအတွက်နှစ်ရှည်ထောင်ဒဏ်ချမှတ်ခဲ့တာဖြစ်ပါလိမ့်ဒီလိုအလေးလေးခါခါရာဇဝတ်မှုတွေကျူးလွန်ခဲ့တဲ့ကျော်ဝင်းစိန်ဟာ2021နောက်ပိုင်းမှာတော့လူငင်းချမ်းသာကောင်းစင်နဲ့ပြန်လည်လွတ်မြောက်လာခဲ့ပါလိမ့်။အဲဒီနောက်ကျော်ဝင်းစိန်ဟာလူစိုးလူမိုက်တွေအင်အားစုဖွဲ့ပြီးနောက်သူဟာခေါင်းဆောင်လိုမျိုးဖြစ်လာပါလိမ့်။ကျော်ဝင်းစိန်ဟာအင်းစိန်တင်တကျော်သူ့အပိုင်လိုဖြစ်လာပါလိမ့်။ဒါပေမဲ့ဒီဇင်ဘာ10ရက်နေ့မှာတော့ကျော်ဝင်းစိန်ရဲ့ဘဝနေဝင်ချိန်ကိုရောက်ခဲ့ပါလိမ့်။ဒီဇင်ဘာ10ရက်နေ့ညပိုင်းကရွှေပြည်တော်ကနေကြီးမြင့်နိုင်ကိုကျော်ဝင်းစိန်ဟာလူမိုက်ဖော်တချို့နဲ့ရောက်ရှိလာချိန်မှာနေမီကြော်တယ်ဆိုပြီးမကျင့်တဲ့ကြီးမြင့်တဲ့လူမိုက်ဖွဲ့ကဝိုင်းဝန်းတက်ဖြတ်ခဲ့တာဖြစ်ပါလေ။အသက်50ကျော်ရှိအရွယ်ရှိကျော်ဝင်းစိန်ဟာညတကောင်ရဲ့ချိန်ကြီးမြင့်တဲ့မျိုးနဲ့ကြောင်းကြီးလန်းပေါ်မှာအင်အားတရားစင်နှီးပါရှိတဲ့လူစုလူမိုက်ဖွဲ့တွေရဲ့ဝိုင်းဝန်းထိုးကျိတ်ရိုက်နှက်ခြင်းကိုခံရပါလေ။မသိမရှင်းဖြစ်နေချိန်လမ်းပေါ်မှာတရွတ်တိုက်ဆွဲခေါ်ခံရပြီးသားနဲ့ထိုးသက်ခရခံလေပွဲချင်းပြီးတည်ဆုံခဲ့ပါလေပြန်လည်လာတဲ့ရုတ်တံဖိုင်ရလမ်းပေါ်လဲကျနေတဲ့ကျော်ဝင်းစင်ရဲ့ဦးခေါင်းပိုင်ကိုကြီးမြင့်နိုင်လူမိုက်အဖွဲ့ကကတိယလမ်းပေါ်မှာဒီယိုတိုက်ဆွဲသွားခြင်းမှာတော်ပြီငါမင်းတို့ရဲ့ရန်သူမဟုတ်ဘူးအာတော်ပါပြီမင်းတို့ကလည်းစသဖြင့်ကျော်ဝင်းစင်ဟာအော်ခိညီညွတ်တံကိုညာတကောင်ကြီးထိတ်လန့်ပေါ်ကြားရပါလေ
ပေတရားငါးစင်းနီးပါးဒရွတ်တိုက်ဆွဲခေါ်ခံရပြီးနောက်ကြီးမင်းတိုင်မှာရှိတဲ့လူစုလူမိုင်းဖွဲ့ထဲမှာလူမိုင်းတူကဒါနဲ့ထိုးသက်ထားခဲ့တော့တွေ့ရပါတယ်အဲ့ဒီဖြစ်စဉ်မှာကြောင်းကြီးလမ်းမှာရှိတဲ့တိုက်ခန်းခေါင်းမိုးပေါ်ထိတက်ပြေးတဲ့ကြောင်းဝင်းစင်တဲ့ဖွဲ့ကိုကြီးမင်းတိုင်လူမိုင်းဖွဲ့ကအရှင်ဆက်ဆန့်ဒါနဲ့လိုက်ခုတ်ခဲ့တယ်လို့မြန်မာနိုင်ငံကဖော်ပြ
ကျောင်းဝင်းစိန်ဟာအင်းစိန်မြို့နယ်စာတီဖြစ်ပြီးအင်းစိန်မြို့နယ်မှာလူမိုက်ဖြစ်လောက်ကန်လျက်ရှိခဲ့ပါတယ်။ဒါပြင်သူဟာရွှေပြည်သားမဏိထိုင်ပြီးရွှေပြည်သားကနာမည်ကျော်လူမိုက်ကောင်းဆောင်တူလည်းဖြစ်ပါတယ်။ နောက်ပိုင်းမှာတစ်တော့ဆောက်ကစားရတာကိုဝါသနာပါတဲ့ကျော်ဝင်းစိန်ရဲ့တစ်တော့ဆောက်ကစားတဲ့ဗီဒီယိုဖိုင်တွေကလည်းတစ်တော့မှာလူကြည့်များပြီးတော့အားပေးသူများပြခဲ့ပါတယ်။ကျော်ဝင်းစိန်ဟာရန်ကုန်မြို့နယ်မှာဝူရစ်စေဝါတွေပေါ်ပေါ်ထင်ထင်ရောင်းချခွင့်ရရှိထားသူတူလို့လည်းဆိုပါတယ်။ဒါကကိုင်ဆောင်မှုမတရားညှဉ်းပန်းနှိပ်စက်မှုတွေလုပ်ခဲ့တဲ့သူလို့လည်းဆိုပါတယ်။ကျော်ဝင်းစိန်ဟာ အင်းစိန်မင်္ဂလာတုံးအလုံးမျိုးနယ်တွေမှာလူရဲမှုဓမြမှုရဲဘက်ပြီးမှုတွေနဲ့ထောင်ဒဏ်65နှစ်ကျော်ချမှတ်ခံထားရစဉ်မုတ်ပလင်ကြောက်ထုတ်လို့ရစကမ်းမှာအထက်မှန်ထွက်ပြေးခဲ့သူပါ။ကျော်ဝင်းစိန်ဟာအန်အန်ဒီအစိုးရလက်ထက်2016ဇန်နဝါရီ20ရက်နေ့ကရွှေပြည်သားမျိုးနယ်ချေရီလမ်းမှာရှိတဲ့သူ့နေအိမ်မှာတပည့်ဖြစ်တဲ့ငှက်ပြောသည့်ဆိုသူနဲ့တူဖမ်းဆီးခံခဲ့ရပြီးကျော်ဝင်းစ
文人我端要盘西的也得破文的个苦看见他那陈朝前塞一单话间一年啊的比较公地那边来别看见的也得破个来一种个都是超步标超的那边来别看见的楼看一下吧的然后什么叫文人哈人的差盘西看吧的一种个叫文人是吗要不要拉索到人的这个来对西比较定西下面看吧的要是目标瞄准的那些同的超门看样的叫文人啊那他的路面前的变成路面上的布幕都够拖开吧看到过那在都会拖他比较啊刚到那层面谢谢那看我刚刚的叫文人也能没银行接生皮比较他们家给库内的个也是没有那也没叫路面吧路也没得变没变没什么二毛比较没路呢那些同的家看开度来皮吧叫文人也没得送你下班路个都要过班得到个嘛高空所给咱的 video 有点 find 酷过来点他吧的嘞叫文森酷路没有得送多的转那些钱的嘛叫文森也得被得被那个嘞今天来路买欧数过偏飘没数比得天里偏你吧嘞